ဒီလေကင်းအပြင်းပြေကနန်းကော်ကြော်လေးလှုပ်ရှားမှာဖြစ်ပါတယ်။ကော်မှုန်လေးတွေကိုထည့်ပါမယ်။ရှည်လေးထည့်ပြီးတော့မှမပြစ်မကျဲလေးဖြောပါမယ်။စားထည့်ပါမယ်။ပဲငန်ပြားလေးထည့်ပါမယ်။ခနောမုန်လေးလည်းထည့်ပါမယ်။ပြီးရင်တော့အားလုံးရောမှွေပြီးတော့မှခောက်ပါမယ်။ခေါ်ကြောဘူးကနန်းအသားဘူးကိုဖောက်ပါတယ်ဒါပေမဲ့ကနန်းကအနှစ်ဘူးကြီးဖြစ်နေပါတယ်ကနန်းအသားဘူးမဟုတ်ပါဘူးအဲ့ဒီတော့ပစုံခေါ်ကြောပဲလုပ်ရပါတော့မယ်စီထည့်ပါမယ်စီပူလာပြီဆိုရင်ပစုံလေးတွေထည့်ပါမယ်ပစုံလေးတွေကိုကကြီးလေးနဲ့တုံးပြီးနှုတ်ပြီးတော့စီထဲမှာထည့်ပြီးတော့ကြောပါမယ်စောအသားလေးချက်ပြီးဆိုရင်တော့ခုနတော့ကဖြော်ထားတဲ့ကော်ရည်ကိုစောလေးနဲ့မှုန်ပြီးတော့မှထည့်ပြပါမယ်။ကော်မုန်လေးကအောက်မှာအနေထိုင်သွားတတ်လို့ပါ။ပြီးရင်တော့ကြက်သွန်မိတ်လေးကိုကကြီးလေးနဲ့ညှက်ပြီးတော့ထည့်ပါမယ်။ကော်ကြော်လေးထည့်ဖို့အတွက်ကြုတ်လေးတစ်လုံးကိုလည်းအစင်သင်လေးခောက်ထားပါမယ်။အခုလိုနည်းနည်းပြပြခက်ခဲအနေထားလေးရောက်ပြီဆိုရင်ခုနခောက်ထားတဲ့ကြုတ်လေးကိုအပေါ်ကနေလောင်းထည့်လိုက်ပါမယ်။ပြီးရင်တော့ဟိုမွေဒီမွေလေးလုပ်ပြီးတော့မှ9မိနစ်လောက်ထားထားလိုက်ပါမယ်။ကျွတ်စားခြင်းတော့စီလေးထပ်ထည့်ပြီးတော့ကျွတ်နေတဲ့အထိကြော်ရပါမယ်။အခုကတော့အပျော့ပဲစားပါမယ်။ခုလိုနေထားလေးရပြီဆိုရင်တော့ပကံလေးကိုထည့်ပြီးတော့မှအစင်းသင်းစားသုံးလို့ရပါပြီရှင်။